ဒီလိုလိုက်နေကြတာ
ကိုယ်ကလုပ်လို့ဓာရီကိုဖြစ်မသွားဘူးလားဟုတ်ပါဘူးဟေးမရဘူးနော်မာယရနာဘုံနေပြီသောတာတက်ကြရီကာအတ္တရာ1920နှစ်ကြာမှတိုက်ကြရွှန်ကြီးယာရိတ်တော်ကဲ့ဒီတကိန်းတော်ဆိုင်သည်ဘဝရှင်မင်းတို့မင်းမြတ်သည်ခုနဌာနမနှချာကဒီရွတ်ဒီခုနှစ်ကလေ1922ခုနှစ်ကမင်းတို့တော်ရင်ဘယ်နှချာမတီးခဲ့ဘူးလားတီးခဲ့ပါ1922မှာဘာဖြစ်သွားတာဒီဟာပြည့်ပါတယ်အာဒါအဲ့ဒါကြောင့်ယာဒီဘုန်းကြီးကိုဟုတ်လားခေါ်ရတယ်အေးအဲ့ဒီယာဘုန်းကြီးနော်အဲ့ဒီဘုန်းကြီးမှာနော်ခုနပြောလို့မနေ့ကတော့ပေါ်ကြလာနော်အဲဘာလို့လို့ယာခုနကဘာလို့အောင်ဝဲဟိုအောင်ဝဲဟိုအောင်ဝဲဟိုအောင်ဝဲအောင်ဝဲဟိုတရားမှာတကြတကြတကြအောင်ဝဲဟိုတကြပဲကိုကေလိုဝိသမာလောပါမရှိကြလားမောင်လည်းပဲတကြမတော့ဟုတ်ပါဘူး။ဟုတ်ပါဘူး။ကြားတယ်သွားကြတယ်ကြားတယ်ငါကိန်းဖြုတ်နေတာကြားတာ။ဟုတ်ပါဘူး။ဟာဝါတင်းနော်ပြာပြောတာ။ဟိုဝါတင်းရပါလေ။ငါ၆ပုံလေ။အမှန်ငါးပါးကြောင့်ငါဘောကားဝါပေါ်တာမဟုတ်လား။ဟုတ်ပါဘူး။ဒီနော်။ဒီအဲရိုးရိုးဟုတ်တင်းတင်းသုံးပါကြားတယ်လေ။ဘိုးတော်ကသူချက်ပဲကားတွေ့ဦးတယ်မဟုတ်လား။တွေ့ဦးတယ်။ကားကြီးလေ။မှန်ပါမှန်ပါ။အဲဒါကားပြာကတင်းတင်းသုံးပါကားပြာလေ။၄၅၆လောက်ပါလို့၄၅၆လောက်ပါ။အဝါရောအနေနဲ့ကြည့်ရတာပဲလားမဟုတ်ဘူးနော်ပဲပဲသူကတို့ပဲသူလုံးတာဂိတ်ကြီးမှာကြာလာပဲချင်းကြံတာလူကြီးထွက်ပြေးတာမကြာတာကြာခုကလေးဝိသမာတော့ညမောင်းလို့စီယာမောင်းဘူးလို့ဘာညာလေးတကြမရှိဘူးကြာလာတော့အောင်ဝဲကိုအောင်ဝဲကိုအဲဟိုပါကြည့်နေတော့လောကွယ်ကြည့်မလားကြာလာဟိုတိုင်လာကြည့်ဟိုမှာတော့ဒီနေ့တို့ကြိတ်မနေဘူးလားတို့ကြိတ်ဟောမနေရတော့မှာလားတို့ကြိတ်ဒီကိုကြာလာဟိုဒီမှာတို့ကွယ်ကြည့်လို့ဘယ်အဲ့တော့ကုရောပါစီတို့တိရစ္ဆာန်လေးရှင်ဘာမှမပြောလိုက်တာလည်းတော့တို့ကြာဘာပွဲမှာပြောနော်အဲ့ဒါလိုအဲ့ဒါလိုနော်အဲ့ဒါမှလာပြီနော်ကဲအဲ့ဒါလိုနော်တမိုင်းကြဘလို့မှာမလားဘူကျော်အောင်ချန်ဟုတ်လားဘူကျော်တော့နော်တမိုင်းကြပြတို့ကတော့ကဲပို့ကိုပြန်လို့ပေါ့တော့နော်ဘူလာကြအဲ့လိုကြောင်းလို့ရနော်အဲ့တော့တော့တာဘောဘုံမိုက်ကိုရရမှာမဟုတ်လားနာမဘုံမိုက်ကိုရရမှာမဟုတ်တာလည်းကြားနေတယ်နော်ဘူကျော်တော်တို့ဘောသားတို့လည်းကြားနေတယ်နော်လူလူသားပြေးပါတော့လားနာလူနာမေရတေးရလားမတေးပါဘူးဆရာတေးဘူးရမဟုတ်ဘူးဆရာမေရတေးရတာတော့ပြေးရမလားပြေးပါပြီကဲဆိုမော်လေးတာမှာတာတော့နာမေရနာမတာတော့နာမေရအာဂရဝဏ္ဏပြောတာ
မောင်ရီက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 မော
အာဟာဘယ်လိုပြောတာတို့ဓမ္မရတန်ဝိနာတဘာဝပြောတယ်ဟိုဒီဘာသာဝိနာတဘာဝဒါပေအာဟာအဲဘာမရတန်ဝိနာတဘာဝပြောဖို့ချင်းရမလားဟုတ်ကြီးတယ်လို့ရင်သုံးချက်လေးတော့မကြတာမောင်ဝိဒိတာတာပြောသည်အာဂရဘုရားဟုတ်လားငါပြိတ္တမေတ္တာတက်ပါဖူဟာအာဂရဘုရားဟုတ်ကဲ့အာဂရအောက်ကနောက်ကပြောဒီအာဂရဘုရားအာဂရဘုရားဟုတ်ကဲ့ဘယ်နည်းပဲရှိတာတက်ပါဘုရားနာမည်တော့ပြပါဘုရားဘောရကတာပြောဒီဟာအာဂရအာဂရရှိရငါပြိတ္တမေတ္တာတက်ပါအာဂရဘုရားဒီသုံးချက်တွေဟိုဟာတွေကအာဂရတွေကဒီမှာလို့ဒီကပြတ်ပြောတာဒီမှာပြတ်ပြောတာဘုရားသို့ဘောရကအာမင်ဘာသာတော်ပြောသည်အာဟာအဲ့ကြတော့ပါခဲ့ငါမတက်နိုင်ဘူးကိုရေးပါမလားငါအာမတက်နိုင်ဘူးကတော့နော်မတက်နိုင်ဘူးကတော့ဒါရီအတော်မြုပ်ပါလားကြလားနော်နော်အဟာဘီရွေဘီရွေဒုနာတော်ပြီဆိုလိုက်အဟာဘီရွေဒုနာတော်ပြီအာဒီဘီရီတို့တသင်္ကန္နတဘောယူမနိုင်ပါတော့ဘောပါလိုက်ဟုတ်ပါလားအဲ့လိုမှမင်းကြီးလည်းတန်တိတတ်မယ်နာဟံအဘီရီတို့ကောမီမရဘူးလားရပါတယ်ရတယ်ဘလို့ရေးအဟံရှိရရင်မဲ့အဟံဘီရီတို့တကောမီမရပါလားအဲ့လိုမလို့ဒီလိုစဉ်းစားအစဉ်ကြီးနေရင်နာဟံအဘီရီတို့တကောမီရပါလားမဲတာတက်ပါတော့မင်းကတွန်ပြောတာဟုတ်လားတော်မေယောအဘိရူဟာဘိရူဟာဤတိတက်လိုက်တော့ဘိရူဟာတိရလာရေနာဟံဘိရူဟိတုံတကောမိတော်မေဝဘိရူဟာတိရလာရေဆိုရဲမာမေနာမရလေဝဟာဟာနာဟံဘိရူဟိတုံတကောမိတော်မေဝအဘိရူဟာတိဘာလို့ဟဲ့ဘာကလာတဲ့ရဲလေးပါဦးဗာလိဒီနော်အင်းဖတ်ပါဦးမာဟေတရရေဝတေတေယယနာဒိုင်ရေတရတိကိုသုတိလေခေရာလိဒီအင်းခေရာလိနော်အာမေဒီတေဝိထိုင်လေယသုပြီလေယခေရာလိကေယမောင်သေးဒီခေသာပေါ်ရလာနမပြုတ်တဲ့ဆရာကေမောင်သေးဒီမောင်မေယနာမတာလေသောခေသာလေဒီခာဒီဒီကြာလာခေသာဒီတော့ခေသာဒီပြောတာအဲ့ဒီနေလို့ဆရာကြာလာတော့ရတဲ့တဲ့ခာဒီဒီပြောလာအခာဒီခာအခာဒီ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 ရတဲ့ခာဒီကိုမှတ်ကြလိုက်ခာဒီခေသာလေးကြီးရပါလေဟောင်းသေးဒီခေသာလေးကြီးဒါပါပဲဘယ်လိုသားတာတို့သုပြီးဝေစာသုသားတာမဟုတ်သားတာမဟုတ်ရတာသုပြီးတော့သားတာဘယ်တိုင်းနဲ့မဟုတ်သားတာမဟုတ်ရတာကဲသုကြီးတဲ့ရေအစီအစိတ်တော်ဟောင်းတဲ့တော်သုကြီးဝေသုကြီးလည်းအဲ့ဒါကောသိနေတော့ဘာဘာကိုဆိုတာတို့တေရတိကိုဆိုတဲ့အမ္ဘာဗလံအမ္ဘာဗလံတရတိကိုဟောသိတဲ့တော်ဆွေရွေဇုတိရယင်ခါတိကဲသာလေသည်တော်လာရင်ဒါဘီဟမ်ဆိုတော့ဟောဘီဘယ်လိုဆွတ်တာတို့မတ်တဲ့ဆွတ်တာဟာလေဆိုင်ပါလေဆိုအဲ့ဒီဆိုသူမှသာသာမာမာတော့ကနေပြီမာမာတို့ထိုင်လေရဲ့ဤတိနိုင်တော်ပါဤတော်ဟောကြားလာပြီထိုင်တွင်ဆိုသူပြီတော့မှာစာအာကြယ်ထိုင်ဘယ်မှာတိုင်းဒီကန်းသာမှာထိုင်ကဲသာသာနေတော်တန်တဲ့ထိုင်သာသာနေတော်နော်ထိုင်နေနော်နော်ခုံခုံပြောထိုင်လာတော့ဟုတ်တယ်ငါပါဝင်နေတယ်နော်လူထိုင်တာလို့ဟောတာလေနော်နော်ကိုယ်တိုင်လို့ငါတဖက်နဲ့ထိုင်တာလားမင်းကြီးရတာလက်လိုက်ကြရတာနော်လက်ရွေးထိုင်ဟောတာဒီနောက်တော့ဘာများလဲပြရတော့ဘယ်တော့
ကြည့်ကြတော့ကရိယာဥဒိတလာဣတိညာအာဃာရဝုဆွေအဲ့ဒီဟိုထွက်ပါရပါကြာလာဒါအာဃာရထိုင်မှုချင်းညာပါကြာလာဟုတ်ကလားရေမှန်ပါဘယ်လိုတိုင်းလာလို့မလာရေကျွန်တော်ကမောင်းကြလာကျန်တော့ကတက်ယူရတော့တက်တက်ယူတော့ဝိဓုရေရောပါဟုတ်ပြီတက်ပဲဟောဘာကိုတက်တက်ပင်ကိုတက်တက်အာလောကပြီးလာတယ်အမေတက်တာကြာလာကာရကပါလေကဲဆိုရင်မာတေယနာရေဝကာမာဟုကအလီဟိရေနဝသာသနာဝိကိလီရေနဝအမပလေဩဇိတေနဝခာတိပဲလာမာတေနာအတေတိဟုမောင်ဒီနာမတော်ဘောမောင်ဒီနာမတော်
ဘာလဲကွာဘာလဲတတော်ပါတာမောင်ပြေသာမာတာတော့တမ္ပရောဂါတော့နော်
ဆင်းရပါလားဟောတော့မရှိဘူးဟောတော့ရှာနော်အာရုံရတယ်ဒါရတယ်ဟောတော့ရဆင်းပြီးဥဘောပြီးအဲဒေဟံပစ္စာကိစ္စေတုမပလာရည်ပြီးတော့ရပြီးပြီနော်ကဲပတ်ပါတော့တေဟံရပါတိသာမာဓိတောဟောတုဟာပါဠိလေးတွေဘောပေါက်လည်းသိတော့အဲ့လိုဒီပါဠိကမှာနမောရပါဠိကပါဠိကဟုတ်ပါတယ်ကိုအဲ့လိုလည်းသိတော့ဗျာလူတွေသိတာပဲဘောကလူကြည့်ပေါ်ရတာလုံးတော်လို့ပါဒါသူမိရတာလို့ဘောကကဲပတ်ဟေးမောင်ပါမောင်ပါဓမ္မကကာမဓာတကဝိရိယံအာမိသံတာဧကံမဒုရခလံစေသာရောကံသန္တာလာကိုသိရှိသောဒိဋ္ဌဝါမြေကုန်၍အာရုဟိတုတက်ကြကုန်၏ကာမရာဂရွာသားကလေးတို့သည်ဝါရွာတဲ့ကအကောင်းကလေးတို့သည်အာကိသန္တာလာကြကုန်သည်ရှိသောအာကိသန္တာလာကြကုန်သောကာမဓာရကရွာသားကလေးတို့သည်ကတ္တူဇံကတ္တူဇံကတ္တူယေကနာဒရမေဟေယရကနာဝိသေသာတိုက်စွာခွဲစွာရပ်လိုက်ခါကြောင့်ကတ္တထက်တယ်အာကိသန္တာလာကြဘုံပြီးမြို့လိုက်ရင်လာကြဘုံပြီးဒါကတ္တပါပဲတက်လိုက်ရင်ဒါရတဲ့ဇောနာကလေးတွေဟုတ်လားကတ္တကုထမြို့လိုက်ရင်အာကိသန္တာကိုလက္ခဏာတွေ့ရကြလာရေဟိုးဒီဘက်ပထမဘုရားကမောဒရကုမာရောအာကိသံတို့ဒီဘုန်းနဲ့ဘယ်လိုပဲဟုတ်တယ်ဒီရတော့ခင်ဗျာသရောပြားကြီးအိမလန်မြန်ကြီးတာနော်ပထမဘုရားကအေကုန်းနဲ့အေးတယ်ဒီဘုရားကြတော့ဘုန်းနဲ့အေးတယ်ကာမဒရကရွာသားကလေးတို့ဒီဘွာရွာတဲ့ကအကောင်းကလေးတို့ဒီအာကိသံလာကြဘုံကြီးရှိတော်ရွာသားလေးတွေဘာသာတည်းကြီးတို့လာတဲ့ကံကုသတိရှိအာဝိသံတိအာဝိသံတာအာဝိသံတောအာဝိသံအာဝိသံတောအာဝိသံတာအာဝိသံတောဘောလားဟုတ်ပါဗျာဘောပါဗျာမြတ်ဗလာရလားဟုတ်ပါဗျာမပြီးပြီနော်ထဲကြတော့မှာရောအဲဒီရွာသားလေးတွေကအာနာမိကအမည်မရှိတဲ့ကလေးတွေလားမောင်ပါမောင်ပါနာမကမောင်ပါမောင်ဝနာမကမောင်ပါမောင်ဝအမည်ရှိကုန်တော်ကာမဒရကရွာသားကလေးတို့သည်အဘိဓမ္မာလာကြဘုံပြည်ရှိတော်ခေလာကျောင်းတော်လာပြရန်ကျောင်းသွားကိသန္တာလာကြဘုံပြည်ရှိတော်ဒိဋ္ဌဝမြင်ရဘုံကြီးပါဘုံမြင်စေသာရုခံစေသာရုခံမရှိဘူးဒိဋ္ဌဝမြင်ရဘုံကြီးဘယ်လိုမရှိနေကြည့်တော်မဒုဒ္ဒရဗလံမဒုဒ္ဒရဗလံချိုးတော်အတိရှိတော်အချိုးလေးကြီးဟောအချက်နဲ့ဘုံတရားပါပါရှင်စေသာရုကံချိုသောအတိရှိသောစေသာရုကံမကြည်ပင်ကိုဒိဋ္ဌဝါမြင်ကြကုန်၍အာရုဟိတုတက်ကြကုန်ပြီ။ဒါကိုခေါ်လိုက်ကြ။ဟောင်း။ဘာလို့ဒီအကျိုးပေးရမလဲနော်။အကျိုးပေး။ဘောပြရာအောင်မမမေသာယကုန်ရတဲ့မြင့်တဲ့ဘောကပိုင်ပိုင်နဲ့ချတယ်လေ။အဲဟောတယ်နေကြတာ။ဟောဘာလို့လို့ဒိဋ္ဌုသူတို့ကကြက်ပြတာတော့ဝေရရကြတာ။ကိုမြင်လာဓမ္မရိကအကျိုးပေးမဲ့အကျိုးပေးမဲ့တာဖြစ်မနေဘူးလား။ဟုတ်တယ်ဘယ်လိုမြင်တာနော်။သိောင်းမြန်ကိုဆိုင်လေးလေးဟုတ်ကဲ့ဟဲ့ဟုတ်ကဲ့အမမတော့မောင်းမိနေရတို့တို့လိုလိုက်မလို့ပါလာကြတာမမဒီနေ့ကိုကိုဇာတ်ကြကိုမနိုင်ဘူးလားနိုင်ပါတယ်ပါနေသိနေပြီနေဘူးတို့ဘယ်သူကြီးနေမှာဆိုဘယ်ရမှာလဲကြကြကြဆိုလေဆိုလေဆိုလေဘာဘာဘာဝါဒါနကဘာဘာဘာဝါအမိရှိတော်တော်
ဘာကြေ။အားရနေမှာကြည်လား။
ဒိဋ္ဌဝါဝိသေသနာကရိယာအာရုဝေကိဝဝိသေဝိသေသကရိယာဘာလို့ဘုဟုဒိဋ္ဌဝါကလည်းဘုဟုဒိဋ္ဌဝါမြင်ရကုန်၍ဒိဋ္ဌဝါမြင်ရကုန်၍အာရုဝေတုတကြကုန်ပြီဘုဟုနဲ့ပြတာကတော့နောက်ကနေရေကုန်နဲ့လာလာပြတယ်ရောဟုတ်လားမေကြီးအမတော့အားလည်းတော့မေကြီးကဟမ်ပကလည်းနာမည်လာရဲ့မာမီဘာလို့သက်ပါလဲကြာဝိသေသနာဝိသေသနာတတိယဟောပင်ဈာမဝိသေသယတတိယမြင့်သူမြဲအဲ့ဒါကြာရအောင်ကြာလားအဲ့ဒါဘုဒ္ဓံဃာကြီးကြားတဲ့ကောင်အဲ့လိုမေးဘူးလားဟောကြားကြည့်တာကွာလူကြောင်မင်းနေလို့တော့မပြောဖြစ်တာဒီလိုနေရာတွေမှာတော့ကကရိယာကြီးကတားတွေကြီးကြားလားဒီဘုဒ္ဓရွေ့မပြေဘုဒ္ဓကုန်မပြေရွေ့ဖတ်လာတယ်မြင်ရွေးရောက်တယ်မြင်ကုန်ရဲ့ဟဲ့လားမှန်ပါတယ်ဒီနေ့မှပြပြီမြင်ကြတာဟာဘုရားတိဘောနာမာသာမဏေရောဒီဝါရေတိမာအာရုဟထာမာအာရုဟထာတိဘုရားတိသောနာမဘုရားတိတမရှိသောသာမဏေရောသာမဏေတိဝါကိုယေတိဝါရတိတမြေဤအာရမီတော့ဒေယံဘေသူတိဝါရတိတမြေတိလုံးငယ်ဒီလိုဒီမာအာရုဝဒမတက်ကြဘုံလင်းမာအာရုဝဒမတက်ကြဘုံနေဤတိဤတို့ဘုလိုဝါပြောဆိုရင်ဒီဝါရေတိတာမြေဤဤရလိုက်တဲ့တဲ့ဘုလိုဝါကြတာတဲ့ဤတိတို့တော့ဒီဘောလာဘုဇရောပြအထက်တာဖြက်တာလည်းလာတာထဲပါဘာဒီကနေပါဆိုလေတမအဲ့လိုပြောပြီးတော့ဒါမိတာရလာဆိုဘုရားရေကောင်းတာဘုရားတိကျောနာမဘုရားတိရမြေရှိသောဓမ္မနေရောဓမ္မေဝါရေတိတာမိရေနမေသုဒီဝါရေတိတာမိတေနိတောမေရောတိမာအာရုဝဒမတ္တဇာဟုလိမာအာရုဝဒမတ္တဇာဟုလိဣတိရောဟုတဝါသုလိဒီဝါရေတိတာမိဒါမေးတော့လည်းထဲပါနော်ကဲဘယ်လိုဟုတ်ကွာပြောဆိုရင်ဒီဝါရေတိတာမိတေနိလို့ထဲပေါ့နော်ေတေဝနိဝါရိယမာနာမိအာရုဝတိေဝမောဝခနာအမေသုအာရုဟတေသုေဘဝေတတိတိတိဘနတိဟောတိဒေထုဒေကာမဓာရကသုရွာသားကလေးတို့ဤဝါတို့ရွာတဲ့ကအကောင်းကလေးတို့ဤဧဝံဤတို့ဧဝံဤတို့မတက်နဲ့မတက်နဲ့ဘူးရင်ဧဝံဤတို့မာရုဒမာရုဒလို့ပြောတာမလားဤတို့ပြောတာဒီတော့ပြောရလို့ဧဝံဤတို့မိဝါရိယမာနာမိတာမိအဘပုံတော်ဒီရှင်းမလားဤတာမိအဘပုံတော်လက္ခဏာဟုတ်လားဤမိဝါရိယမာနာတာမိအခန္ဓာမိခန္ဓာရလည်းဒေယမာနာတေဒီပြလိုက်နောက်ကလက်ကျအာရုဟန္တိတက်တာလည်းဒေယမာနာတေဒါကြောင့်ဤဝါရိယမာနာဆိုတဲ့လက္ခဏာအရနဲ့အာရုဟန္တိဆိုလက်ကျအရမတူဘူးလားဟုတ်ပါရဲ့ဗျာသူတို့လက္ခဏာမှာဒေယဤဝါရိယမာနာတို့ဘာနဲ့တာဘာမနဲ့တာဒီတို့ယွာသားကလေးတို့ဒီဝါတို့ယွာတဲ့ကအကောင်းလေးတို့ဤဝါရိယမာနာမိတာမိဧဝံဤတို့ဤဝါရိယမာနာမိတာမိအဘဘုံတော်လီအာရုဟန္တိယေဝတမြက်တကြသီလာသာကယေမောဝပနာမောဝဒီကသာကယေမောဝပနာမောဝဒီကအမေသူငါတို့သည်အာရုဟန္တိသူတက်ကုန်သည်ရှိသောကိန့်အဘယ်သည်ဘဝိတ္တိပြိရိလက်တံမီသာကယေအာရုဝန္တိတုတ္တဂုံတိရှိသောဘွေတတိပြိလိလတ္တကိအဘေတိဒါလက်ချဘုရားလေအာရုဝန္တိတုတ္တဂုံတိရှိသောတက်တာကအံပေဟောလာရေဘွေတတိလက်ချကကိဟောလာရေဒီဟောလာရေဘယ်လိုပါလဲလူတို့လက္ခဏာမှာအံပေတို့အာရုဝန္တိတို့လက်တဲ့ကိနရေးတယ်အံပေတို့ငါတို့ဒီအာရုဝန္တိတုတ္တဂုံတိရှိသောကိအဘေတိဘွေတတိပြိလိလတ္တနီဟောလာရေအမေသူအာရုဝတေသူဂိဉ္ဘွေတတိဟောလာယေငရုတ္တတို့ဘာဖြစ်ပါတုံ
ပြောတော့လိုက်ဣတိပိဣတို့လီဒီလိုတော်ကဗန္နတိပြောဆိုဤပြလာလေမောင်ဝဆိုတဲ့အောင်ကလေးอ่ะဗျာတို့နဲ့တော့ဘာဖြစ်ပါလို့ဒီလိုတော်ပြောလိုက်ဒီကပြောတော့မလားဗျာအေးရပါခိုင်းနေရပြေဆိုရဒီလေကာမဒါရကဒုညာလလေးလို့ဒီဘာဘာရောလေးအောင်လေးလို့ဒီအေဟောလီတို့ဒီဝါလီကမာနာမိတာမေအဘာဘုံတော်လီအာရုဟာလီေဝါတမေတနာဒီလာဘာဝါဘာနာဘာဝါဒီယာအမေလူမာလို့ဒီအာရုဟာလေးလူကျုပ်တို့တက်တော့ဘာဖြစ်မှာတို့ဖြစ်လာခဲ့ကျုပ်တို့တက်တော့ဘာဖြစ်ဒီကျုပ်တို့တက်တော့ဘာဖြစ်မှာတို့တက်တယ်ကွာဘာဖြစ်ဘာပြောတာမလို့လိုက်တော့ဘုရားကြားလိုက်ဟမ်တက်တော့ဟောလို့ဖြစ်တာဘုရားဖြောင်းဖြောင်းတော့ဖြောင်းနေတော့ဘာကြားလိုက်မှာဟုတ်လားမမပြီးတော့ဟောလာခဲ့တာပြီးတော့ဘာပုံရောက်လာလို့ပြောရတယ်ဘောဟုတ်ကလားသူပြောရဲ့ဘုပြောရမှာမေကြီးပြောရဲ့သွားလို့လာတယ်ဘုကမမပြနေတော့ဟုတ်တယ်လားဘယ်လိုကြောင်းကြီးရပါလေမမဘယ်တော့ဒီကြောင်းကြီးပေးပါပဲဘာလို့လဲငါမြာပိုင်ဆွဲသူပြောလို့သူမပြောဘူးပြောတာကပြောပါလေသူပြောခဲ့ဘူးလားတော့ခဲ့ပါပြောခဲ့ပါလေဒါပါကြောင်းပါဒါကဘာလဲမြတ်တိဒီကိုကိုသိမလားဟုတ်လားသိလားသိပါရလားဘုသောသောသူပြောပါလေမဟုတ်ကဲ့တော့ဘုသောနေတော့ဘယ်ကောင်းတိုင်ရကြတာအာလေ့ကျင့်ကြလားဟောဟဲ့ပါတော့ပါတော့ပါလာနေပါတော့ဘောတာဇေယမတ်ဖွင့်ရောက်ပါဘုလည်းကောင်းတယ်ကမှမဟုတ်ပြန်ပါကြရလားအောင်မေမောင်းတယ်မောင်းတယ်သူတို့ကဝိုင်းထိုင်ကြည့်တယ်ဆောင်းလို့မကြတယ်ဘောမောင်းမှာမကြတာဘုန်းကြီးကြောင်းတာဘေးမဲ့တယ်ဘောလားဘေးမဲ့နေရတယ်ဘယ်ဘေးမဲ့နေရတယ်နော်ဘေးတွေ့နေရသူကပြောတာနော်တတ်တော်ကဘေးမဲ့နေရတယ်ဘောလားဒီကဲသူတို့ကောင်းနေနေတယ်ဘေးမဲ့ဒီကိုလာပြီးတော့စော်ကားတယ်ဘောလိမ့်ရပြလိုက်ဘောလားဒီဘယ်သူရဲ့ဘယ်ဘာလဲမပြောဘူးသူကဝိုင်းထိုင်ကြည့်တယ်ကြာမင်းအားပေးဆောင်းလို့မကြဘူးကြာဟုတ်ကဲ့လားကောင်းပါဘယ်လိုလဲเนี่ยเราบาเปิ้ลชิดก็ท้องรู้ชอบของเราท้องรู้ชอบได้แก่ผู้ยาตะมาไม่รู้แล้วครับเราต้องมาจ๋าเกณฑ์นี่ล่ะนี่ไปช่วยยามบัดนั้นกามันยังพุทธังกัตตาอนุภาเวนะปานิโตอะเวตธรรมราสัตตาญัตวาธรรมทุกขาวะภาวนตุยโตตายะทุกขายะปิยานิยะอะระวะอะนุภาวะนะนิพพานะทุกขะโหตะสีระเรตุนะนะโมตะนิโยตุตะภาวะသဗ္ဗေနိသတ္တကာလေနသမ